ဒီနေ့ကတော့အောင်မြင်မှုရဲ့အတွေ့အကြုံလည်းရောက်ပြီးတော့ရှယ်မေးလို့ပြတာဖြစ်ပါတယ်တိရသူရှိလားလူတလေးရောပါသေးလားလက်လေးတွေချက်လောက်ထောင်ပေးပါဦးโอเคလူကြီးသွားနေဂျူစနဲ့လူဟောင်းလေးလက်ကောင်နဲ့ချင်းပါဦးโอเคအရင်ကမှလေးစားပါတယ်ကျွန်တော်ဒီနေ့ဒီစီဇန်မှာလာရောက်နားထောင်နေတဲ့လူတလေးတွေလည်းဂျူစိုးတယ်လူဟောင်းလေးတွေလည်းဒါတကယ်ကိုမှပညာရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလက်တွေ့ပညာရည်တွေကိုသင်ပြပေးနေတာဖြစ်ပါတယ်ခုနကမျှဝေပေးထားတဲ့လီဒါတွေအထွက်လဲလက်ခုပ်ဆံနဲ့ချင်းပြပေးပါဦးโอเคအရန်တော်တယ်ဒီနေ့မှဆိုကျွန်တော်တို့ကိုအခွင့်အလမ်းယူထားပြီးတဲ့ဒီတိုင်းကိုအပတ်စဉ်ဒီလိုမျိုးစီစဉ်နေမှာဘာကြောင့်လာနားထောင်တာလဲဆိုရင်ကျွန်တော်တို့ဝင်ကအခွင့်အလမ်းရရှိသွားပြီဆိုရင်အလုပ်ပြန်လဲလုံးလုံးတတ်ဖို့အတွက်စီးပွားရေးတမတယောက်ဖြစ်လာဖို့အတွက်အများတန်းလာပြီးတော့သင်ယူနေရတာဖြစ်ပါတယ်အိမ်ငှက်နေလို့ရလားမရဘူးဒီစီမျိုးမှာပြောထားတဲ့လီဒါတွေတော်လားကိုယ်တိုင်ကအဲ့လိုမျိုးတက်ပြီးတော့ပြောနိုင်တဲ့သူတွေဖြစ်ရှင်လားဖြစ်ရှင်ပါပဲ။ဂရုတမရောပြောနိုင်ပြီလား။ဖြစ်ရှင်ပါပဲ။โอเคကျွန်တော်က online ကို online ကိုအလုံးလုံးတဲ့သူတွေပဲ။ဒီနေ့ online မှာအခွင့်အလမ်းရရှိပြီးပါပြီဆိုရင်ဒီလိုမျိုး online အပြင်မှာလာပြီးတော့လေ့လာသင်ယူတယ်။ထက်ခါသင်ယူရတဲ့အဓိကအကြောင်းရင်းကကျွန်တော်စီးပွားရေးတမတယောက်ဖြစ်လာဖို့အတွက်စီးပွားရေးတမတယောက်ဖြစ်လာဖို့အတွက်ကိုယ်လက်တွေ့သင်ပြနေတဲ့နေရာတခုမှာကျွန်တော်တို့အာရုံစိုက်ပြီးတော့နားထောင်ဖို့အတွက်လိုတယ်။ဒီနေ့ညမှာကျွန်တော်အိမ်ငိုက်သွားပြီဆိုရင်တော့သွားပြီ။ကျွန်တော်လာကြိုးရှုံးတယ်။လက်လေးကိုလည်းအချိန်ကုန်တယ်။ရလက်လည်းမရဘူး။အဲ့တော့ဒါလေးကိုကျွန်တော်တို့ကဂရုစိုက်ဖို့အတွက်လိုတယ်အားလုံးကစီးပွားသမားကြောင့်ဖြစ်နေတဲ့သူပဲမဟုတ်လားမှန်ပါပဲအားလုံးဖြစ်ခွင့်ရမယ်ဒါပေမဲ့ကိုယူတဲ့ပေါ်ပဲမူတည်တယ်ဟုတ်တယ်နော်โอเคအားလုံးကျေးဇူးတင်တယ်ဒီတက်မောက်လာတဲ့လူတလေးဆိုလည်းဒါကျွန်တော်နဲ့မရင်းနှီးသေးတဲ့သူရှိတယ်ကျွန်တော်ထပ်မပြီးတော့မိတ်ဆက်ပေးမယ်နာမည်ကတော့ပါတဲ့အတိုင်းပဲကျွန်တော်နာမည်ကတော့တော်လင်းလို့ခေါ်ပါတယ်ခင်ဗျဒီနေ့ဆိုရင်ကျွန်တော်အောင်မြင်မှုရဲ့အတွေ့အကြုံဒီစီးပွားရေးမှာကျွန်တော်ဖြတ်သန်းလာတာ3နှစ်ကျော်ဒီ3နှစ်ကျော်တွင်ထဲမှာကျွန်တော်ရဲ့အတွေ့အကြုံလေးတွေကိုအခြေခံပြီးတော့အားလုံးအနေနဲ့ပြန်လဲပြီးတော့မျှဝေပါမှာဖြစ်ပါတယ်နားထောင်ကြလားသိကြလို့လားသိပါတယ်တလောက်တသိန်းခွဲရတာနော်အဲရမယ်ဒီနေ့ဆိုတော့ကျွန်တော်လည်းဒီနေ့ဒီစီမင်းပေါ်မရောက်ခင်ကကျွန်တော်ဒီနေ့ဒီညောင်ရောက်လာဖို့အတွက်ကျွန်တော်အခွင့်အလမ်းပေးတဲ့သူသွားရှိတယ်ကိုယ့်ရဲ့အလိုင်းလေးလည်းဂျေယူတင်လိုက်ပါကိုယ့်ဒီနေ့ဒီညောင်ရောက်အောင်ထည့်ပေးတဲ့သူတွေဆိုတော့ကျွန်တော်ဒီနေ့ဒီစီဝိုင်းမှာမိတ်ဆက်ပေးတဲ့သူကတော့အမရာရာလူရှင်တလောက်ကိုနှစ်သိန်းပဲရရှိနေတဲ့ဒါမရောက်လာဖြစ်ပါတယ်အရန်ဂျေယူတင်တယ်ကျွန်တော်အလိုင်းကိုဒီအခွင့်အလမ်းနဲ့ကျွန်တော်မိတ်ဆက်ပေးခဲ့တဲ့ကြောင့်မို့သူကိုယ်တိုင်တလောက်နှစ်သိန်းပဲရတယ်လို့မျိုးကျွန်တော်လည်းတသိန်းခွဲရအောင်အကူအညီပေးနိုင်ခဲ့တယ်မကောင်းဘူးလားမကောင်းပါဘူးအဖြစ်လောကမှာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါကြောင့်ကျွန်တော်အလိုင်းကိုကျွန်တော်ဒီနေ့ကျွန်တော်ဘဝရဲ့ဂျေဇုရှင်လို့ကျွန်တော်ခံယူထားတယ်ပြီးွားရင်နောက်ထပ်ဂျေဇုတရားမဲ့သူကတော့ကျွန်တော်ရဲ့နီးပြပဲဖြစ်ပါတယ်အားလုံးလေးစားကြတယ်ဘူတိုင်မှုရှင်လီဒါမဆူလန်ကွန်မှာဖြစ်ပါတယ်ကျွန်တော်တို့မြန်မာပြည်သားတွေအားလုံးရဲ့စံပြလေးစားအားကြတဲ့ပုံကိုကျွန်တော်မြန်မာပြည်ပြပေးတယ်ကျွန်တော် TCY မှာအဓိကအောင်မြင်ခဲ့ရတဲ့အဓိကအကြောင်းရင်းဟာကျွန်တော်အလိုင်းကျွန်တော်နီးပြတွေရဲ့စံပြပုံကိုပဲဘာကြောင့်လဲကျွန်တော်ချင်းမမိတ်ကလေးတန်မှန်ရှင်းရနေပြီးတော့အနာဂတ်အတွက်ကိုမမမရက်တည်ပြီးတော့စ조사ပြနေတဲ့အတွက်ကြောင့်မို့ရှင်းရှင်းလေးပဲမိတ်ကလေးနှစ်ယောက်တော့လုံနိုင်နေဆိုကျွန်တော်မလုံနိုင်စရာအကြောင်းမရှိဘူးဆိုတော့အဲ့ဒီအရင်တစ်ခုတည်းနဲ့ကျွန်တော်ဒီနေ့ DC Y မှာကိုကိုကိုရက်တည်လာနိုင်အောင်조사တာဆိုတော့ဒီနေ့ကြည်သားမချက်ကဘာလဲဆိုကျွန်တော်တို့ဒီနေ့မှာလာတဲ့သူတွေကိုယ့်ရဲ့ align နဲ့ကိုယ့်ရဲ့နီးပြားရှိနေပြီသားပဲအားလုံးကဘဝတူတွေကြီးပဲဆိုတော့ကိုယ့်ရဲ့ align နဲ့ကိုယ့်ရဲ့နီးပြားရောမှာလုံနိုင်နေဆိုရင်ကိုမလုံနိုင်ဘူးလားDC Y မှာမလုံနိုင်တဲ့အရာဘာမှမရှိဘူးလူတိုင်းလုံနိုင်တယ်ဒါကြောင့်ကျွန်တော်တို့ကဒီဟောင်ကျွန်တော်တို့ယူပြီးလိုက်တာနဲ့ကိုရှေ့ဆက်ပြီးအောင်မြင်ဖို့အတွက်ကိုပဲအားရင်တစ်ခုနေနဲ့စ조사ပါဆိုတော့နော်ကိုရဲ့အလိုင်းနဲ့ကိုရဲ့နီးပြားရဲ့လက်ကိုအမီးယာဆောက်ကိုင်းတာပါလူတိုင်းအောင်မြင်နိုင်တယ်ဒါကြောင့်ယုံကြည်မှုပဲလိုတာပါနော်ဒါကတော့ကျွန်တော် DC Y မှာမိတ်ဆက်ပေးခဲ့တဲ့အလိုင်းတွေပဲဖြစ်ပါတယ် Okay ကျွန်တော်လည်းတာမန်လူပဲနော်ဒါဒီနေ့စင်မြေပေါ်မှာရောက်နေတော့ညာလဲလွန်ခဲ့တဲ့3နှစ်ဝန်းကျင်ကအလုံးနဲ့ဘဝတူလေးစားအလုံးမှလုံခဲ့တဲ့သူတယောက်ပဲတူတူမဟုတ်ဘူးလားဒီနေ့အားလုံးမဆက်အောင်နေရပဲလာခဲ့ရသူမဟုတ်လားဘယ်နှစ်နှစ်ရှိသွားပြီလဲရှိသွားပြီလဲโอเคအားလုံးကဘဝတူတွေကြီးပဲကျွန်တော်နေစားလုံးမှာလုတ်ခဲ့တာလဲ5နှစ်ပဲထိုင်းနိုင်ငံတက်လာပြီဆိုတော့ကလူတိုင်းမှာယူမန်ချက်ကိုစီတွေနဲ့လာခဲ့တဲ့သူတွေကြီးပဲဘယ်နှစ်နှစ်နဲ့ယူမန်ချက်လာခဲ့တာလဲအားလုံးမှာ3နှစ်5နှစ်ပလန်ဒါကတော့ကျွန်တော်ပုံသေးပေါ့ဟုတ်လားစောင်းမှာ2နှစ်ပါမယ်4နှစ်5နှစ်ထပ်တော်လို့ရမယ်ကျွန်တော်လည်းအဲ့ဒီရသူတယောက်ပဲလေစားလုံးမှာကျွန်တော်လုပ်ခဲ့တဲ့9နှစ်ဘောကမပြောင်းလဲလာဘူးထင်ထားတဲ့အရာကဘာလဲ3နှစ်5နှစ်နေအဆင်ပြေမယ်လို့ပဲယုံကြည်ထားခဲ့တာလမ်းပျောက်သွားတယ်ရှောင်းနေတဲ့လမ်းကပျောက်သွားတယ်ကိုနှစ်ကြောင်ဘာကြောင့်ပတ်စံမဆူမိတာလဲဆိုတာတွေးလို့ရလားပြန်တွေးကြည့်အားလုံးနေနဲ့ကျောင်းနေစားလုံးမှာဘယ်လောက်ပဲလှုပ်လှုပ်ဒါဟာကျွန်တော်တို့ DC Y တန်းမှာရောက်လာတဲ့သူတွေကတွေးတက်စီတဲ့အတွေးကိုခေါင်းနဲ့ကိုရိုက်ထည့်ပေးတာတချို့ဒီနေ့နေစားလုံးမှာလုံနေသူတွေဒီအတွေးတော်မှာမတွေးနိုင်သေးဘူးနေစားလုံးမှာအဆင်ပြေအောင်မယ်လို့ထင်ထားစေပဲတော့အဲ့ဒီတွေးတွေကိုကျွန်တော်တို့ကဖျောက်ထုတ်ဖို့အတွက်အချိန်တန်လာပြီကျွန်တော်ဒီနေ့ DC Y မှာအောင်မြင်တဲ့သူတွေအကုန်လုံးကစတင်ခဲ့တဲ့နေ့ရက်တိုင်းက
ဒီအတွေးရပဲစတင်ခဲ့တာနေ့စားလုံးမှာမပြောင်းလဲနိုင်တော့ဘူးဆိုတဲ့အတွေးဟာကျွန်တော်တို့ကိုနောက်ထပ်တစ်ဆင့်သွားဖို့အတွက်ကိုပြောင်းလဲစေတာတချို့ဒီနေ့ဒီညမှာလာပြီးလေ့လာတဲ့သူတွေဘာကြောင့်လာလေ့လာမှန်းတော့မသိဘူးကိုယ့်ရဲ့ဘဝကိုနေ့စားလုံးမှာမပြောင်းလဲတဲ့ယူသိရတဲ့နဲ့ဆက်လုပ်ဦးမှာလားကြံတွေးကြည့်ကျွန်တော်နေ့စားလုံးမှာလုပ်ခဲ့ယူပါရင်မစိုးစားခဲ့တာမဟုတ်ဘူးနော်ကိုယ်နဲ့ဆိုတဲ့အတိုင်းနာဟာအလုံးယုံပေါင်းဆယ်ယုံမကားတိပြောင်းခဲ့ဘူးတဲ့အဆင်ပြေလို့ပြောင်းနေတယ်လားအလုပ်ပြောင်းပြီဆိုတဲ့ကအဆင်မပြေလို့တော့ထိုင်နေကောင်မနေတာအလုပ်ပြောင်းတာလွယ်တယ်ထင်လားတခါတခါပြောင်းဘယ်လောက်ထိကုန်မထင်လဲတောင်းနဲ့ချီကုန်တယ်ဟုတ်တယ်မလားဗာမေဖိုးတယ်အဲ့ကြားထဲမှာလုံမရတဲ့ဂျားကာလာတွေစောက်တော်တာတွေဆိုတော့ဒါတွေကြောက်ပဲကျွန်တော်နေစားလုံးမှာတချို့ကလည်းရှစ်လာတဲ့တစ်နှစ်တဲ့အကျွေးတော်မကြည့်သေးဘူးအားမငယ်နဲ့ကျွန်တော်ကိုယ်နဲ့တောင်ကျွေးမကြည့်ဘူးဟုတ်တယ်မလားဆိုတော့မမျော်လင်းတဲ့တော့နေစားလုံးမှာဒီတွေးတွေးတက်သွားပြီဆိုရင်ကျွန်တော်တို့နောက်ထပ်ဘာကြောက်အခွင့်လန်းရှာရတာဆိုအတွေးကိုသိသွားလိမ့်မယ်ဆိုတော့ကျွန်တော်ကလည်းကျွန်တော်ရဲ့ဘွားမှာနေစားလုံးမှာထပ်ပြီးလုံရင်လည်းပြောင်းလဲမှမဟုတ်ဆိုအတွေးစတွေးခဲ့လို့အခွင့်လန်းလိုက်ရှာတာအ ਨੇ ဆုံးတော့အတွေးချုပ်လို့ခြင်းတယ်ပတ်စာမရမတူတူကတော့ပတ်စာမရမတူတူအ ਨੇ ဆုံးအတွေးချုပ်ရမယ်ဆိုရင်ကိုယ်တော့မတန်ဘူးလားဒါကျွန်တော်တို့ရဲ့ရွေးချယ်မှုပထမဆုံးနေ့လာပြီးတော့လေ့လာခဲ့တဲ့နေ့ပဲတူတူမဟုတ်ဘူးလားဒီနေ့လာပြီးတော့လာလေလိလာတဲ့လူတွေအလုံးပဲအယုံဆိုင်ပြီးနားထောင်ပါဒီနေ့တင်းရဲဟာကျွန်တော်တို့ရဲ့အနာဂတ်ကိုပြောင်းလဲနိုင်တဲ့စတင်တဲ့နေ့ရှိမှအောင်မြင်တဲ့နေ့ဆိုတာရှိမှအရန်ကန်ကောင်းတဲ့ချက်ကပါလဲဆိုဒီနေ့ကျွန်တော်တို့စတင်ဖို့အတွက်ပထမဆုံးခြေလမ်းရုံးကိုလာခဲ့ယူသွားပြီကျွန်တော်လည်းဒါလူတစ်ယောက်နေလာပြီးလိလာပေးကြောင်ကြောင်ပဲဘာမှမကြောက်ဘူးလူတစ်ယောက်နေလာခဲ့တဲ့ကျွန်တော်အလိုက်ခုံလေးပေါ်မှာကျွန်တော်ရှင်းပြပေးတယ်လက်ထက်မှာ2000ကျော်ပါတယ်နေ့စုံပစ္စည်းလေးဝယ်သုံးသွားတယ်ဘာကြောင့်လဲမမဝင်တဲ့နေရာမှာ300ဘတ်နဲ့ကျွန်တော်နားထောင်တယ်ရှင်းရှင်းလေးပဲကျွန်တော်လုံးနိုင်တယ်ကျွန်တော်ဒီနေ့ဒီစီဝါယူလာပြီဆိုတော့ကအခွင့်လန်းလူကျွန်းလာခဲ့တာကျွန်တော်တို့ကခက်ခဲတဲ့အရာတစ်ခုမှမရှိဘူး300ဘတ်နဲ့မမဝင်နိုင်လားစတင်လို့ရပြီခက်ခဲလားစတင်ဖို့ကလူတိုင်းအတွက်လွယ်ကူနေပြီသားခုနပြောပြပေးတဲ့300ဘတ်ကကျွန်တော်တို့အိတ်ထဲမှာထားထားလဲမရမ်းတာပါဘူးပြတ်သွားလို့လဲမမွဲသွားဘူး300ဘတ်နဲ့မပါဝင်သွားပြီဆိုရင်ကျွန်တော်တို့လိုတဲ့ပစ္စည်းဝယ်သုံးလိုက်တာနဲ့အခွင့်လန်းရပြီသားပဲဒီပစ္စည်းတွေကိုဘာကြောင့်သုံးဆွဲတာလဲတချို့ပစ္စည်းဝယ်သုံးတဲ့တန်ဖိုးတော့မသိသေးဘူးပစ္စည်းဝယ်သုံးတယ်ဆိုတော့ကပစ္စည်းရဲ့နောက်မှာအခွင့်အလမ်းရှိလို့ဝယ်သုံးတာအကြောင်းမသက်သက်ဘာမှမဝယ်သုံးဘူးကျွန်တော်တို့အခြေခံလူသားတွေစက်ပြား10တန်ဝယ်သုံးလဲကိစ္စမရှိဘူး20တန်သွားလဲစစ်သုံးလဲကိစ္စမရှိဘူးဒါပေမဲ့အခွင့်အလမ်းရှိလားမရှိဘူးဒီနေ့စက်သက်မော်စီဝိုင်းမှာဘာကြောင့်ပစ္စည်းဝယ်သုံးတာသိပြီလားပစ္စည်းရဲ့နောက်မှာအခွင့်အလမ်းရှိတယ်ဒီအခွင့်အလမ်းကဘာလဲသိလားကိုယ့်ရဲ့အနာဂတ်ဒီချက်ကိုကျွန်တော်ကညွှန်ဖို့အတွက်လိုတယ်เนาะဒါဒီနေ့စတင်ခဲ့တဲ့အချိန်ကလည်းရိုးရိုးရှင်းရှင်းလေးပဲအခွင့်အလမ်းမြင်လို့ပစ္စည်းဝယ်သုံးပြီးတော့စတင်ခဲ့တာပဲဒါကြောင့်မို့ကိုယ်တိုင်ကလည်းကျွန်တော်တို့ဘာအသိဝင်ရမှာလားအောက်မှာပစ္စည်းတွေသွားကြည့်ပြီးတော့ဒီပစ္စည်းကျွန်တော်ဝယ်သုံးရမှာလားမေးကွန်းမေးစရာမလိုဒီပစ္စည်းရဲ့နောက်မှာအခွင့်အလမ်းရှိရဆိုရင်ကိုရွေးချယ်ဖို့ပဲတဘောပေါက်ပြီလားโอเคဒါလေးလေးမှမစတင်မဲနဲ့စတင်တဲ့နေ့တော့မရှိဘဲနဲ့အောင်မြင်တဲ့နေ့ဆိုတာလည်းမဖြစ်လာဘူးဒီသဘောတရားနားလည်ရမယ်ခုနကပြောပြပြဒီပုံမြင်ရလားမှတ်မိလားကျွန်တော်နားထောင်လာကျွန်တော်အများနဲ့အဖေစကားတိုင်းမှာပြောပြပေးတယ်ကျွန်တော်ရဲ့ဘဝကိုပြောင်းလဲစေတဲ့အချက်ကဒီနှစ်ချက်ပဲတက်တက်လုံးအလုံးလုံးချင်လား၅နှစ်ပဲကြိုးစားချင်လားတဲ့ဘယ်ဘဝလိုချင်လဲ၅နှစ်သိကြလားနေ့စားလုံးမှာနောက်ထပ်၅နှစ်ကိုပြန်တွေးကြည့်တယ်ကျွန်တော်လိုချင်တာကအိမ်နေချမ်းနေကိုပိုင်စီးပွားရေးတမားတယောက်ဖြစ်ချင်တယ်လိုချင်တာဤဘဝကိုကိုပိုင်အိမ်ကိုပိုင်ချမ်းပိုင်ဆိုင်နေတဲ့လူဘယ်ယောက်တော့ပါလဲလက်ထောင်ပြီးပါအောင်ပိုင်ဆိုင်ပြီလားဒီနေ့ကမှအိမ်နဲ့ချမ်းနဲ့ရဖို့တော့ဘယ်လောက်ကုန်မထင်လဲအနည်းဆုံး3500လောက်မှရှိရအောင်မလားမရဘူးခြံတော့အနည်းဆုံး3200ထပ်မှရှိတယ်3500နေစားလုံးမှာဆုလို့ရပါမလားမရဘူးကျွန်တော်ကိုးနေလို့တာအကျွေးပဲတင်တယ်ဒီနေ့လို့တာဘယ်လောက်ကြပြီလဲနေစားလုံးမှာပတ်စံဘယ်လောက်ဆုယူလိုက်လဲအကျွေးတွေဆုမိပြီလားအဲအကျွေးတော့ရှိပါတယ်ဘာကြောင့်လဲဆိုတော့နောက်ထပ်5နှစ်ကိုပလန်ချကြည့်တာတော့မှအခွင့်အရေးမရှိတော့ဘူးတွေးတာရှိရှိလေးပဲငါတစ်သက်လုံးထက်လုံးရမှာလားဒီဘဝကြီးထဲမှာကျွန်တော်တို့မှရွေးချယ်လို့ရတယ်ရှင်းရှင်းလေးပဲတက်တက်လုံးလုံးမယ်ဆိုရင်နေစားလုံးမှာပုံမှန်သွားအဲ့လိုမျိုးလုံးလက်ချလဲနဲ့တို့သွားလိမ့်မယ်ကျွန်တော်ကိုးနှစ်ကလည်းလုံးလက်ချလဲသွားနေရနောက်ထပ်၅နှစ်ပလန်ချလဲလုံးလက်ချလဲပဲသွားဦးမှာဆိုတော့ဒီမှာ၅နှစ်ကြိုးစားပြီးတော့ဘဝပြောင်းလဲမယ်ဆိုရင်မကြိုးစားနိုင်ဘူးလားလူငယ်တွေလုံးနိုင်တဲ့စွမ်းရည်ရှိတယ်ဟုတ်တယ်မလားလုံးချင်စိတ်ရှိလုံးနိုင်တဲ့စွမ်းရည်ရှိတယ်ဒီအားလုံးကျွန်တော်ပြောကျွန်တော်ပြောပြီးပါ၃နှစ်၅နှစ်ကြိုးစားလို့တကယ်ပြောင်းလဲမှာလားကျွန်တော်အခွင့်အလောင်းကြည့်တမယောင်ပင်မမောင်ကျွန်တော်မချောက်ဘူးကိုယ်နဲ့လုံးလုံးကြောင့်ပင်မခံခဲ့ယူသွားပြီဘဝမပြောင်းလဲဘူးဒီနေ့ဒီစီဝိုင်းမှာကျွန်တော်လာရွေးချယ်တာတခုပဲတကယ်ပြောင်းလဲမယ်ဆိုရင်၅နှစ်ကြိုးစားလို့ပြောင်းလဲမယ်ဆိုရင်ဆက်ဆက်မော်စီဝိုင်းခတ်တဲ့လုံလားကျွန်တော်လုံးမှာလုံးနိုင်လားဖြစ်နိုင်စာအကြောင်းရှိလား
ပလံမှာပြထားပြီးရလေ35နှစ်ကြိုးစားတာနဲ့အနာကမှတင်းချီတန်းချီရနိုင်နေတယ်မတွေ့ဘူးလားဈေးကွက်ပလံနားထောင်တဲ့နေရာမှာလူသေးတယောက်နေနဲ့တရက်ထဲနားမလဲဘူးဒါပေမဲ့ကျွန်တော်သိထားမှတ်ချက်ကဒီပလံဝင်ငွေချောင်းကိုထက်ခါထက်ခါဆွဲကျွန်တော်အခန်းပြန်ရောက်တဲ့ချိန်မှာဈေးကွက်ပလံကိုတစ်ပတ်လုံးလုံးဆွဲတာရွက်ကို100လောက်ထိဆွဲတယ်ဟုတ်လားဈေးကွက်ပလံဝင်ငွေချောင်းကိုနားလဲသွားပြီဆိုရင်ကျွန်တော်တို့ဘာလုံးဝမှလဲမေးဖို့မေးစရာမတော့ဘူးဒီနေ့လူသေးတွေဘာကြောက်လဲအခွင့်အလမ်းမြင်သွားတယ်ဝေး35နှစ်ကြိုးစားရင်ဘဝပြောင်းလဲနိုင်တယ်ဆိုတဲ့အချက်ကိုတော့တွေ့သားတယ်ဒါပေမဲ့အခန်းပြန်ရောက်ရင်ဘာလို့လို့လို့မှမသိဘူးဘာမှမလုပ်နဲ့ဝင်ငွေကြောင်းပဲလိလာဝင်ငွေလိုချင်တာမဟုတ်ဘူးလားဝင်ငွေကြောင်းနားလဲသွားပြီဆိုရင်ပတ်စံဘာလို့ရင်ဘာရမလဲသိသွားရင်မဟုတ်ဘူးလားမေးစရာမေးခွန်းလိုသေးလားပြန်ပြီဆိုရင်ဈေးကွက်ပလန်ဗီဒီယိုဖိုင်ကိုရှင်းမှနားထောင်ဗီဒီယိုဖိုင်နားထောင် Evo ဆောက်ရတပါကင်ဝယ်ထားဘောပင်စာအုပ်ကိုဆွဲပဝင်းကျင်ဘေးညာဘာညာစကားကိုနားမထောင်နဲ့ကိုလိုမယ့်အရာပဲအိုင်ဝဆိုင်ပလောင်နားလဲလေဆိုရင်ကျွန်တော်ရှင်းဆက်ပြီးဘာသွားလို့ရမလဲဆိုရင်မိကုံကပြောစီရမလို့တဘောပေါက်ပြီလားလူတဲ့ပြန်လို့ရှင်ဘာပြန်ပြောရမလဲဈေးကွက်ပလာဇွဲခိုင်းတရွတ်တယ်မဇွဲခိုင်းတချို့ဆိုတရွတ်စောက်တယ်မတရွတ်ဆိုရင်အဲ့တော့ပဲထိုင်ကြည့်တာမကြည့်နဲ့အဲ့ဒါမရဘူးတရွတ်လောက်ကိုဇွဲခိုင်းမျက်စိပွင့်နားပွင့်တခါတည်းတွေးတတ်သွားအောင်အဲ့လိုမျိုးဇွဲခိုင်းတဲ့ဒီနေ့ရှင်းမအောင်နောက်မှအုံမြွားတဲ့တီတီကောင်ကအကုန်လုံးဟာဒီလိုပုံစံနဲ့ဦးတယ်စတင်ခဲ့တာတဘောပေါက်ပြီလားโอเคဒါနားလဲရမယ်ချက်ပါတွေ့တဲ့အတိုင်းပဲဆိုရင်အခက်ခဲကဝင်နှောက်ချက်ပြီအခက်ခဲဆိုတဲ့ຢာကဘာမှမလုပ်ရင်ဘာမှမရှိဘူးလက်ခံလားမကောင်းတာလုပ်ရင်ဆိုတော့ကိုလည်းဘာမှမလုပ်တော့ဘာမှလက်ရှိလာစရာမလိုဒါပေမဲ့ကောင်းတာစားလုပ်ပြီဆိုရင်စတင်ပြီးကြုံရပြီသူများလည်းမတူတဲ့လမ်းရှောက်ပြီဆိုရင်သူများလည်းမတူတဲ့အမြင်တော့ကျွန်တော်တို့ကခံရမယ်သူများလည်းအမြင်မတူတဲ့အတွေးခေါ်တွေကျွန်တော်တို့ကခံခွင့်ရမယ်ဒါတော့ကျွန်တော်နားလည်ထားမှာချက်ဒေချာနဲ့ဒီနေ့အလုံးဟာနေစာပတ်ဝန်းကျင်နေပြီလာတာလူရောက်တရာရောက်တစ်ထောင်လောက်နဲ့မတူတဲ့လမ်းကိုစားချောက်တာဟုတ်တယ်မလားကိုပေါ့ဝင်ကြလူလာလာနိုင်မလာဘူးဒီနေ့ဒီအခွင့်အလမ်းကိုမြင်ပြီးတော့လဲရဲတဲ့သူတွေပဲဒီကိုရောက်လာလူတိုင်းမလာဘူးတချို့လူတွေကဒီနေစာလုံးမှာအဆင်မပြေမှန်းတိတယ်ဒီလိုမျိုးအခွင့်အလမ်းကောင်းနေရှိတော်ညာလဲသူတို့မှမစွန့်စားရဲဘူးကိုကိုကိုဂုံယူလိုက်ပါလက်ခုပ်လေးပါအောင်ကိုကိုဘာရောက်လဲဒီလားကျွန်တော်ဘောကိုကျွန်တော်လက်ခံသွားတဲ့သူတွေတချို့လက်ခံတယ်ဒါပေမဲ့သူတို့လာဖို့တောင်တတိမရှိဘူးကြောက်တာမစွန့်စားရဲဘူးအဆင်မပြေမှန်းလဲတိရဲနောက်ထပ်ခွန်လန်းနေရှိရလဲမလိလာရဲဘူးကျွန်တော်တို့ကသတို့တော့တပန်းတာတယ်ကိုရဲ့ဘွားကိုအစင်မပြင်းမဆိုတာတိသွားလို့လက်ခံသွားလို့ဒီနေရာကိုလာပြီးလေးလာစတင်တဲ့နေရာမှာတွေးလိုက်မှာတငငယ်ချင်းနေညီကမော်တော်ဘာနေမိတ်ဆွေတွေပတ်ဝန်းကျင်က CCTV လိုပဲမျက်စိတောက်တောက်ကြည့်ပြီးတော့ကျွန်တော်တို့ဘာလုပ်လဲဟွေးပစ္စည်းတော့လေးကင်သွားပြီဆိုရင်တွေးလာတန်းရှာနေနဲ့ထိုင်တင်းတော့ပြီကျွန်တော်ဘာမှဟုတ်တယ်မလားကျွန်တော်ရဲ့ပတ်ဝန်းကျင်မှာအများစုကနေစာလုံးကလုံးတဲ့သူတွေဆိုရင်အဆောင်တွေကပြစ်တိတ်နေတာပဲလူတွေဆိုလည်းအများကြီးပဲချင်းကတဲ့သူနဲ့ဘောလုံးကန်တဲ့သူနဲ့ဆိုတော့တချို့ဆိုရင်ဂီတာတီးတဲ့သူကရက်တောက်တဲ့သူနဲ့တန်းထိုင်ဆိုင်ထားတဲ့အထင်းတိုက်အတင်းထိုင်တုတ်တဲ့သူနဲ့သူတဖွဲ့အလားတတ်တတ်ရှိတာဒါကျွန်တော်ရဲ့ပတ်ဝန်းကျင်မှာအဲ့ပတ်ဝန်းကျင်အတိုင်းမှာကျွန်တော်နေရှင်လို့လာဆိုတော့ကျွန်တော်တို့ကဒီလိုမျိုးလာပြီဆိုရင်ကုမ္ပဏီကမြင်ပြန်လာပြီဆိုရင်အိုးမပြောနဲ့တော့ကျွန်တော်ရဲ့တင်ရမှုင်းနေတာပဲဟုတ်တယ်မလားပြောလို့ကောင်းမှာကောသူတို့ပတ်ဆက်ထားမှာအရသာမရှိနေရောပဲဒါမှမဟုတ်ကျွန်တော်တို့ကအဲ့ဒီຢာတွေကိုအဲ့ဒဏ်တွေကိုခံနိုင်ရှိဖို့အတွက်လိုတယ်ခံနိုင်ရှိပြီလားကိုယ့်ရဲ့အနာကပြောင်းလဲဖို့အတွက်အဲ့ဒီຢာတွေကိုရင်ဆိုင်နိုင်လားအဲ့စိတ်ကိုမွေးဖို့အတွက်လိုတယ်ကျွန်တော်ဒီ DC wine မှာလည်းဒီနေ့တော့ဒါအများနဲ့ပြပြပေးတယ်စတင်တဲ့အချိန်မှာရိုးချီလေးပဲယုံကြည်မှုနဲ့လှုပ်လှုပ်တာကိုမြင်လာတဲ့ခွန်လန်းကိုကိုယ့်ရဲ့တငယ်ချင်းနဲ့ပြန်ရွှဲလှုပ်ပေးတယ်ပြန်ပြောပြပေးတယ် DC wine ကကျွန်တော်မင်းတွေလည်းပြပြပေးတယ်စားသုံးသူချင်းချင်းချိတ်ဆက်ပေးတာကျွန်တော်ရဲ့ပတ်ဝန်းကျင်မှာဘယ်လိုလူမျိုးတွေပြောလို့ရလဲဆိုရင်ဒီအခွန်လန်းကိုပေးလို့ရလဲဆိုရင်သွားတိုက်တဲ့သူတိုင်းကို CY ခွန်လန်းပေးလို့ရတယ်ဟုတ်တယ်မလားနေ့စဉ်သုံးနေတဲ့ထုတ်ကုန် product ပစ္စည်းတိုင်းဘယ်ပစ္စည်းပဲသုံးသုံးဒီပစ္စည်းကိုတုံဆွေနဲ့စီဝိုင်းခွန်လာရတဲ့ဆိုလူတိုင်းမလုပ်ဘူးလားလူတိုင်းလုပ်ဖို့ဆိုတာကလူတိုင်းကိုပြောပြရတဲ့တတိရှိဖို့မလုပ်ဘူးလားပြောပြရတဲ့တတိတော်မရှိဘူးဆိုရင်တော့ကျွန်တော်တို့သူလည်းရမှာမဟုတ်ဘူးဆိုတော့ကျွန်တော်လည်းပြောတာပဲစပိန်တစ်စီးနဲ့အလောက်ကပြန်လာပြီဆိုရင်ကျွန်တော်အခန်းလွယ်နဲ့စအုံးနဲ့လွယ်ထားတယ်တငယ်ချင်းတွေသာအရင်ကအလုံးရောင်ဟောင်းနေစားတငယ်ချင်းဆိုလိုက်ပြောတယ်မှာဒါဆိုရင်နက်နက်သီးရောင်သူတို့ဟိုပါဆိုရင်ငါတိတာရုံအများကြီးပဲတိုင်ဝါသူတွေစပိန်တစ်စီးနဲ့ကိုရအိဟိုရက်ကွက်ထားမှာမဟာချန်ရက်ကွက်ထားမှာစပိန်နဲ့လိုက်နေပြီးတော့အိုင်ရှက်တုတ်ထဲတယ်ဘောမင်းအေဖိုးစာပဲကင်ပြီးတော့လိုက်ရှင်းပြပေးတယ်ယူတဲ့သူလည်းရှိလဲမယူတဲ့သူလည်းရှိတယ်စတင်တဲ့ချိန်ကတော့မယုံကြည်ဘူးကျွန်တော်တလ4လလောက်ကြာတော့ကျွန်တော်စေးပါးရလို့ရတယ်ဘတ်2000ရလာတော့မျက်စိပွင့်လာတယ်သူတို့လိုချင်လာတယ်ကျွန်တော်လည်းမင်းအောင်ပတ်ဆောင်ဝင်လာပြီဆိုတော့တော်တော်ပြရတာပဲဆိုတော့ဘန်ကတော့ပတ်ဆောင်ဝင်လာပြီဆိုကျွန်တော်လည်းလိုက်ကြွားတာကျွန်တော်ငွေတွေ့လားတွေ့လားတွေ့လားသူတို့ဘယ်လောက်ထွက်လဲဆို4000ကျော်ကျွန်တော်နေစားလုံးမှာ4000 5000ထွက်တယ်ဒီမှာလည်းတွေ့လား1000ကျော်ထွက်တွေ့လားအာသူတို့လိုချင်တာဆိုတော့အဲ့မှာဆိုရင်တငယ်ချင်းအဖွဲလိုက်ကြီးလိုက်လာတယ်ဆိုတော့သူတို့နဲ့သူနဲ့ဘာကြောင့်သူတို့ကြံနေခဲ့တာလဲဆိုရင်ခံယူချက်တွေမတူတာ
တို့ကကျွန်တော်ရတဲ့ရလက်ကိုကြည့်ပြီးတော့ပဲအားကျပြီလာလို့တာကျွန်တော်ကဒီနေ့ဒီနေ့ရောက်လာတာကျွန်တော်ရဲ့ကြီးမှန်းချက်တွက်လာလို့တာကျွန်တော်ရဲ့ကြီးမှန်းချက်ကိုနေစာလုံးမှာကျွန်တော်ရှာခဲ့တဲ့မရခဲ့တဲ့အတွက်ကြောင့်မို့ဒီနေရာမှာကျွန်တော်လာရှာတာကျွန်တော်ရှာတဲ့ချိန်မှာကျွန်တော်မအောင်မင်းဖြစ်ကျွန်တော်ကြိုးစားမှာအဲသူတို့ကတော့စမ်းလို့ကြည့်တာကိုရှင်းမှာရပါတယ်သူတို့ကအားကျပြီလို့တာရရင်လုံးမယ်မရရင်မလုပ်ဘူးဆိုတဲ့စိတ်ခံစားချက်တွေရှိတယ်တော့ဒီတဲ့သူတွေလည်းမေးကြည့်ချင်တယ်ကျွန်တော်ဒီနေ့ပြောပြပေးလိုက်တဲ့အချိန်မှာဟိုကိုတော်လုံးတော့တလားတသိန်းကျော်ရနေတယ်အားကျလို့လောက်တာလားကိုရဲ့အနာကတ်အတွက်ကိုလာလုံးမလားဒါဆိုရင်တော့ခက်ခဲဦးရှင်ဆိုင်မှုတော့အစင်းသေးဖြစ်ပြီလားရီမန်းချက်ရှာဖို့ပဲလိုတယ်ကိုရဲ့ရီမန်းချက်ကိုရှာဖို့ပါဒီစီဝိုင်းမှာကျွန်တော်တို့ဒီစီဝိုင်းမှာလူတိုင်းလူတိုင်းအောင်မြင်နေတဲ့သူတိုင်းမှာရီမန်းချက်ရှိတယ်အောင်မြင်တဲ့သူကအားကျုံတစ်ခုတည်းနဲ့ကျွန်တော်ကစူးစမ်းလို့မရဘူးကိုယ့်ရဲ့ရီမန်းချက်တိကျပြတ်သားမှကျွန်တော်တို့ဟာကိုလိုချင်တဲ့အရာဒီတန်းမှရှိမှကျွန်တော်ကရှိဆက်ပြီးသွားလို့ရမှာမိငုံးပြန်မေးချင်တယ်ကျွန်တော်ဒီနေ့တရားမခုနပြပြပေးတယ်ကျွန်တော်လိုချင်တဲ့ချက်ကလည်းကျွန်တော်ရဲ့ရီမန်းချက်ကနေစားလုံးမှမရှိတော့ဘူးဒေကြတဲ့ရီမန်းချက်ကကြီးတယ်ဆိုရင်အခက်ခဲပြဿနာဟာတည်တည်လေးပဲလာမှာအဲကြောင့်ဒီနေ့ဒီနေရာမှာကိုဘာလိုချင်လဲဆိုတာတွေးပြီလားတွေးပြီလားကိုလိုချင်တဲ့အရာနေစားလုံးမှရှိလားဒီနေ့ဒီနေရာမှာတွေးပြီလားsuccess မစီဝိုင်းမှာရွေးချယ်ပြီးဆိုရင်ဒီအချက်ကိုမြင်အောင်ကြည့်ရီမန်းချက်ကိုရှာဖွေကျွန်တော်တော်လေတော်ကျင်လားတော်မယ်မတော်ကျင်လားမတော်ဘူးတွေးတယ်လားတွေးတယ်မတွေးနိုင်ဘူးဒါကကိစ္စမရှိဘူးပြဿနာမရှိဘူးလောရတဲ့ရည်ရွယ်ချက်ကိုသိအောင်လုပ်ကျွန်တော်ဒီစီဝိုင်းမှာလောရတဲ့ရည်ရွယ်ချက်ကကျွန်တော်လိုချင်တဲ့အိမ်နဲ့ခြံနဲ့နေစားလုံးမှာကျွန်တော်မရနိုင်ဘူး၅နှစ်ပလန်ချကြည့်တယ်ခြံတစ်ခွက်တော့မရဘူးဒီနေ့ဒီနေရာမှာ၅နှစ်လုံးလုံးအိမ်နဲ့ခြံနဲ့ရရင်တော့ကျွန်တော်တို့တန်တယ်ဆိုတော့ကျွန်တော်လူချင်းတဲ့ရမရှိပါဘူးလားဒီနေ့ဒီစီဘွားကြီးကခက်ခဲလို့ဆိုပြီးတော့ကျွန်တော်နောက်ပြန်လှည့်ပြေးမယ်ဆိုရင်ကျွန်တော်နေစားလုံးမှာတသက်လုံးထပ်ပြီးတော့လုံးသွားမှာအဲ့ဘွားကိုပြန်လူချင်းလားဒီစီဘွားကတွေးပြီလားတေချာလို့လားရီမန်ကျတွေးတယ်ဆိုတော့လည်းလုံးထောင်အောင်ရီမန်ကျရှိသွားပြီဆိုတဲ့သူတွေလဲရလားခက်ခဲပြဿနာနဲ့ဒါပဲတလားကိုတသောင်းတသောင်းကအလုံးမဖြစ်တော့ဘူးလက်ခံလားတသိန်းရရောတသိန်းရရောအလုံးဖြစ်ပြီလားတသိန်းရရင်ဖြစ်ပြီတသောင်းကလုံးမဖြစ်ဘူးလေအခန်းကရေကမိကအိမ်ပို့လာနဲ့ကုန်ပြီတသိန်းရမယ်ဆိုရင်ဘာပဲလုံရလုံရကြော်လွားနိုင်လားဒီစီဝိုင်းမှာတသိန်းရနိုင်တဲ့ခွင့်ရှိလားရှိပါရဲ့တော့ပါပြီကျန်တာဆက်ပြောစရာမလိုတော့ဘူးကျွန်တော်လိုချင်တာလဲဒါပဲတသိန်းပတ်ရမယ်ဆိုရင်ဘာပဲလုံရလုံရကျွန်တော်လုံးမယ်ကျွန်တော်လုံးမယ်တသိန်းပတ်ရရင်အဲ့ဒီစိတ်တစ်ခုတည်းကကျွန်တော်တို့အခက်ခဲပြဿနာတိုင်းကိုကျော်လွှားနိုင်တယ်ကျွန်တော်အကောင်သေးသေးလေးပဲထိုင်းစကားလည်းမတတ်ဘူးရုံးလာတော့လည်းပေးချောင်းပေးချောင်းနဲ့ဒါပေမဲ့ရီမန်းချက်ကြီးတယ်သူများတဲ့ရီမန်းချက်ကြီးတယ်လုံးပြမယ်ဘဝကြီးကျွန်တော်တို့ပညာရေးမတတ်ဘူးအတမ်းကြိုင်မတဘူးအတွေးခေါ်ရင်မကောင်းဘူး background လည်းမရှိဘူးအရင်းလည်းမရှိဘူးဘာသွားလုံးမလဲရှိတာဆိုလို့အချိန်နဲ့ခွန်အားပဲရှိတာဒီအချိန်နဲ့ခွန်အားလာခုဆိုရင်လာပြီထိုင်းနိုင်ငံမှာဆင်းနေနောက်ထပ်ဘယ်နှစ်နှစ်တော့ထပ်လို့အောင်မလဲတေးကြတဲ့အသက်40အထက်50ဆိုရင်လက်ဆက်ရွယ်လည်းလက်မခံတော့ဘူးဟုတ်တယ်မလားဆိုတော့လမ်းပြောင်းနေတဲ့လူတွေ0ဆိုတဲ့စနေတဲ့လူငယ်တယောက်ကအနာဂတ်မှာအိမ်နေချမ်းနေရီမန်းကြတော့ရှိထားတယ်ဒါပေမဲ့ငါးစီကလမ်းမရှိဘူးဆက်ဆက်မုံမှာပဲရှိတယ်ဒါကြောင့်ကျွန်တော်တို့ကအများကြီးမလို့ဘူးဆက်တမစီဝိုင်းမှာဒီမှကြတော့ပြတ်သားမယ်ဆိုရင်အရာအလုံးကိုကြော်လွားနိုင်တယ်ဆိုတော့ခံယူချက်ကိုမွေးထားဒီနေ့ကျွန်တော်ဘာကြောင့်မကြော်လွားနိုင်သေးတာလဲရီမန်းချက်မပြတ်သားတာကိုလိုချင်တဲ့အရာရှိနေပါလျက်နဲ့ခက်ခဲပြီးဆိုနောက်ပြန်လှည့်ပြေးသွားတယ်မတွေ့ဘူးလားကိုတောင်းလိုက်နေရောအများကြီးပဲပြောက်သွားတဲ့သူတွေဘာကြောင့်လဲအဲ့ဒါပဲโอเคနောက်ဒါတော့ပြောပြပြပြတော့အချိန်ရလဲတိတ်မရှိအောင်ဒီစီဝိုင်းမှာကျွန်တော်ဒီတန်းမှာကျွန်တော်ပုံမှန်လောက်ခဲ့တဲ့အရာကတော့နေ့စဉ်ပတ်စဉ်လားစဉ်ဒီတန်းမှာပဲတင်ယူခဲ့တာစီဝိုင်းတမတယောက်ဖြစ်လာဖို့အတွက်ဒီလိုတင်တဲ့ကြောင်းတွေထားမှကျွန်တော်တို့ကအခမဲ့တင်ချပို့ချပေးနေတယ်တင်ယူနိုင်လားတင်ယူနိုင်အခွင့်အလမ်းတော့ပေးသွားပြီအဲ့ဒီခွင့်အလမ်းကိုင်းပြီးအောင်မြင်မယ်ထင်လားမောင်မြင်နိုင်သေးဘူးကျွန်တော်စီဝိုင်းတမတယောက်ဖြစ်ဖို့အတွက်လိုသေးတယ်တချို့ကဒီသဘောတရားကိုနားမလည်ဘူးလုံးကြည့်တယ်ခက်ခဲပြီးဆိုရင်နောက်ပြန်လှည့်ပြီးသွားတယ်ဝေးနင်ဘာမှတော့မတင်ယူသေးဘူးလေအနည်းဆုံး6လတနည်းလောက်ကနင်မတင်ထားမှအောင်မြင်နိုင်ပါမလားအခွင့်အလမ်းပေးလိုက်ရတဲ့အတိုင်းမှာအပူဝင်ငွေရမယ်နီးစနစ်ရန်ကောင်းနေလို့တခြားလုပ်ငန်းမှာသွားလုပ်လေဘာမှမသိဘာမှမရဘူးဒီစီဝိုင်းမှာဘာမှမသိလဲနီးစနစ်နဲ့ကောင်းကောင်းလေးလုပ်ပတ်စံရတယ်ဟုတ်တယ်မလားဝင်ဝင်ရာတူးရဖို့ကလွယ်လွယ်လေးဒါပေမဲ့ကျွန်တော်တို့အဲ့လောက်တွေပဲလာခဲ့တာမဟုတ်ဘူးလေအနာဂတ်မှာစီးပွားရေးတမတော်ဖြစ်ချင်တာမဟုတ်ဘူးလားလွယ်ပါစင့်တင်ယူမှုကုန်ရင်းနှီးမြှုပ်နှံပါနော်ဒါလေးတွေကျွန်တော်တို့ကလုပ်ရမယ်
ခဲ့ဒါတော့ကျွန်တော်တို့ဒီမှာစတင်ခဲ့တဲ့နေ့ရက်တွေကျွန်တော်ရဲ့ align ဒါကျွန်တော်ရဲ့အဲဒူဒူလက်တွဲလာတဲ့ညီကိုတော်ကိုနေထလင်ဒါဆိုရင်ကိုကြီးတနိုင်ဦးအဲနောက်မှာဆက်ကင်နေတယ်ဒီလူတွေကအကုန်လုံးကအောင်မြင်နေပြီကွာဒါရင်ဝါစတင်ကြိုးစားခဲ့တဲ့အချိန်ဝါဆိုဒါ double selfie ရိုက်ထားတာပေါ့အဲဝါဆိုကျွန်တော် K တစ်ပေါ့ K တစ်ရိုက်ထားတာပေါ့အဲ K တစ်ရိုက်ပြီးတော့ဒေါက်တာဆဗင်းညက်ပြီးတော့ဆိုင်မလာပြီးတော့ဒါကျွန်တော်ထိုင်ကုန်မှာထိုင်နေတဲ့စကားပြောနေတဲ့ double ရိုက်ထားတာမအောင်မြင်သေးချင်တာပေါ့စတင်ခဲ့တဲ့နေ့ကအခုကတော့တလောက်တသိန်းခွဲတသိန်းခွဲတသိန်းခွဲဘတ်နှစ်သိန်းထက်ရနေပါပြီအောင်မြင်နေပါပြီနော်ဒါကအခုကစတင်တဲ့ချိန်ကမခမ်းနားပါဘူးခမ်းနားစရာလည်းမလိုဘူးဒါပေမဲ့မပူနဲ့အောင်မြင်လိုက်သူ့လိုလိုခမ်းနားလာလိမ့်မယ်ဟုတ်တယ်မလားဟုတ်တယ်မလားအနာဂတ်မှာကျွန်တော်ယုံကြည်ထားဖို့ပဲကျွန်တော်ဒီနေ့ချိန်မှာဘာပဲဖြစ်နေဖြစ်နေကိစ္စမရှိကျွန်တော်ရဲ့အနာဂတ်ကလှပနေပြီသားအဲ့ဒီယုံကြည်မှုကျွန်တော်ရဲ့ရှင်ဘတ်ထမှာထည့်ထားပါနော်โอเคဒါတော့ကျွန်တော်အဲဒါဆက်ဆက်ပေါ့နှလုံး၂၀ကစင်မြေပေါ်မှာအစုဒါ Sapphire ချူဆောင်တဲ့ယာတုနဲ့တက်ပြီးယူထားတာပါယူခြင်းလားယူခြင်းပါ Oh ကိုသာတက်ခွင့်ရမယ်ဆိုရင်ဟုတ်တယ်မလားဆိုကျွန်တော်တို့ရဲ့အောင်မြင်မှုကိုလူဦးရေ6000ထက်5000ထက်မှာဆိုရင်ဒီလိုမျိုးစင်မြေပေါ်မှာထိုက်တိုက်တန်တာကုမ္ပဏီပိုင်ရှင်တွေကဂုံပြူးချင်းမြင့်ပေးတယ်တက်ရှင်တယ်ဟုတ်ဒီစင်မြေပေါ်ရောက်တဲ့သူတွေက5000အထက်ရတဲ့သူတွေ5000ပတ်လို့ကျတော့မရပါလဲတိတ်ပြီးတော့လူချင်းတဲ့ပုံလုံးပေါ့အတန်တိုးနေလားလို့ဟုတ်တယ်မလားโอเคလာမယ်6လပိုင်းတက်ရှင်လားတက်ရှင်ခုနခုနဆင်ရတော့ကျွန်တော်ယူခဲ့တာထားလိုက်တော့6လပိုင်းမှာ platinum ရလူယူမဲ့သူပဲတယ်6လပိုင်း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 โอ้လက်လေးထားပြီးပါ platinum โอ้မိတ်ချိုက်ထမတာเนาะโอเคဒါတော့ကျွန်တော်6လပိုင်းနဲ့မှာအခုမှစတင်မဲ့သူတွေလည်းတွားကြည့်ပါသူများတွေစုတက်ယူတဲ့နေရာမှာဘလို့ရင်ခုန်စိတ်လှုပ်ရှားမှုမျိုးနဲ့အဲ့ဒီစင်မျိုးမှာတက်ယူလဲဆိုတာကိုမြင်အောင်ကြည့်ပါဒီလားမှာ39ယူမဲ့သူတွေကလည်းကိုကိုကိုစိန်ခေါ်မှုနေတဲ့ဒီခါလဲကြိုးစားပါယူမဲ့သူတွေရှိတယ်ဟုတ်ယုံကြည်တယ်လုံနိုင်မယ်လို့ Okay ဒါတော့အဲ့လိုမျိုးစင်မျိုးပေါ်တွေကိုတက်ခွင့်ရဖို့အတွက်ဒီလားထဲမှာပဲ5 level လို့ခေါ်တဲ့ခေါင်းဆောင်မှု5မျိုးတင်တယ်ခေါင်းဆောင်ဖြစ်တဲ့သူတွေပါလားခေါင်းဆောင်ဖြစ်တဲ့သူတွေလူအများကိုပြန်လဲဦးဆောင်ခြင်းတဲ့သူတွေခေါင်းဆောင်တရားဟာကျွန်တော်အသိပညာတွေထွေနေရမယ်အတွေးခေါ်တွေကောင်းနေရမယ်လှုပ်ဆောင်ချက်တွေကောင်းနေရမယ်အဲ့ဒီလိုမျိုးအရာတွေကိုဒီထဲမှာပြင့်တင်ပေးမှာဒီသင်တော့တက်လိုက်တာနဲ့ကျွန်တော်လူအများကိုပြန်လဲဦးဆောင်နိုင်တဲ့အရေးရှင်တွေစကီးတွေပြင့်မိလာမယ်တက်ရှင်လား20မိနစ်လက်မဝယ်ယူဝယ်လားဝယ်ထားတဲ့သူဘယ်လိုလဲလက်မဒီမှာနော်โอเคဝယ်ထားပါကိုယ့်ရဲ့ align တွေကိုကုမ္ပဏီပိုင်ရှင် CEO ကိုလည်းတင်ပေးမှာသင်ချင်လားစီပွားရေးပညာရဲ့တကယ်လူအများကိုပြန်လဲဦးဆောင်နေမှာတကယ်ခေါင်းဆောင်မှုတင်တာတွားတက်ပါရောင်းတက်ပါတက်မဟုတ်လက်မချင်း900ပဲရှိရဲ့နောက်တာကိုရဲ့အလိုင်းတွေအများဆုံးတွားပြောတော့ဒီတင်တော့တက်ပြီးတော့အနာဂတ်မှာလူအများကိုဦးဆောင်မယ်လို့နော်โอเคအဲ့ထက်ရှင်ခုံစရာကောင်းတဲ့လာအောင်ပဲโอเคဒါကတော့ဒီစီဝိုင်းမှာအဲ့လိုမျိုးတင်တန်းတွေကိုတက်ပြီးရောစွစုပေါင်းရရှိခဲ့တဲ့ဝင်ငွေပါနောက်ဒီနေ့ဆိုရင်လိုချင်တာဝက်ဆိုက်ထဲမှာကိုရဲ့ဝက်ဆိုက်ထဲမှာဘယ်လောက်တော့လဲနတာ38,350ပြားဟုတ်တယ်မလားဆိုတော့စတင်ခဲ့တဲ့ချိန်ကဆက်ဆက်ငွေစီပိုင်းမှာဘယ်လောက်ချင်းခဲ့ရလဲ300ဘဏ္ဍမှန်ပါဝင်ပြီးတော့ပစ္စည်း1000ကျွဲပို့ဝယ်သုံးတယ်ပုံပေးလိုက်ရတာလားပတ်စံပစ္စည်းဝယ်သုံးပြီးတော့အမြန်ဝင်စပေါင်း23,000ကျော်သွားပြီဟုတ်တယ်မလားဆိုတော့တခြားလုပ်ငန်းမှာဘယ်လုပ်ငန်းရှိလို့လဲဟုတ်တယ်မလားဒါကြောင့်ကျွန်တော်ကမယုံကြည်စရာလည်းမရှိတော့ဘူးဝင်ရတဲ့လားစင်တိန်းနေချိန်မှာမဟုတ်ဘူးလားတိန်းနေချိန်ဆန်ခိုင်းတို့တိန်းကျော်ပဲမသိဘူးကျွန်တော်ကတော့လာလိုက်လိုက်ယူနေရပဲတိန်းကျော်လို့ချင်းလားဒီနေ့ပဲစတင်တော့ဟုတ်တယ်မလားဟောဒါရီကအိမ်မက်ဒီလည်းမဟုတ်ဘူးပုံမြင်တယ်လည်းမဟုတ်ဘူးတကယ်လုံးတကယ်ရတာမဟုတ်ဘူးလားဟုတ်အဲ့ချက်ကောင်းတဲ့အစီအစဉ်နေသွားကြလားနိုင်ပါတီတက်မဲ့တီဗီဒီယိုပါတယ်6လပိုင်း6လပိုင်းပတ်စံရတဲ့ပြင်တော်မနော်အိုးကြည့်ကြခံလာတဲ့ဒီလိုမျိုးအစီအစဉ်နဲ့ကုမ္ပဏီပိုင်ရှင်ကစမချာချဝင်ပြီးတော့တကယ်မိုက်နေရောပဲအဲ့လိုလက်လက်ပပမွေးချင်ဘူးလားပလက်တီနမ်စိန်ခေါ်သားမဟုတ်လားမလားမခက်ဘူးလို့လူကြည်ရတယ်တချင်လားကိုရဲ့စိတ်ကူးရင်ပုံခေါ်တယ်မစင်တယ်လားပဲမိကလေးတဲ့ကိုရီးယားမင်းသားလိုပဲနော်ဆိုတော့ဒီလိုစမချာချနဲ့ဝင်ပြီးတော့တက်ခွင့်ရတဲ့ညစာ9000ထက်ရတဲ့သူတန်းကျက်သူတွေတထေးတွေနဲ့စီဝိုင်းသမိုင်းနဲ့တက်ခွင့်ရတဲ့ဟာအရန်ဆက်လို့ရချင်ကိုမကောင်းနဲ့တွားပါတွားစီချင်းနဲ့တွားချင်းနေလားအလဘခိစိန်တိုက်တိုက်မကြိုက်မဲ့ပုံပဲ6
6 ला बाइना मा दी 5 ला बाइना 6 ला बाइना मा 900 रु निमे तुए बादी ला 900 ते छै या यों ने या रे होला नयु को या यों ने नन्या ये 3 ये कचना पुरी मा दिलो ले खी से ने लाइ खोन या मा म तोचिन उ ला लुतले ले बादी ला लुतले लुतले ले दिने मंबा वे एसरी पे पी रो दीला ना मा 900 रु फाई बा दीला ने 6 ला बाइन को फाई बा या रे होला मला ओ ते वे या मा ब्राउन तमाई ले ब्यान गौ ठा रो सीवा तमाई ले गौ ठा रो गो तमाई ले ब्यान गौ ठा रो तो मे अटुटू तो जा मा हौ अयान ပြော မှု गाउ ना पसान छी लो တျော်တဲ့ तो मे पी जाई ဒီ मा लुई यान ने छी तो मा ले ပြော जा मा गाउ ला ओ सा से फ्री तो से फ्री होटल अकाउंट सा शेयर बे ओ तो जा ले तो मे तो ले ले ठाउ मा ओ ए अन्या ही बे ज्यों सी आई नो अटुटू तो मे ओके दा रो တခုနကတော့ပြည်တွင်းပေါ့ဒါတော့ပြည်ပပေါ့နော်ပြီးခဲ့တဲ့နှစ်ကအဲကျွန်တော်စင်ကာပူနဲ့မလေးရှားထိုင်းဆိုရသုံးနိုင်ငံအပျော်စီးတင်မောမှာတင်မောနဲ့သွားတာပေါ့နော်ဒါသုံးနိုင်ငံခီးစဉ်သွားချင်လားပြည်ပခီးစဉ်โอเคဒါတော့ဆက်သမစီဝိုင်းမှာမသွားချင်လဲသွားရမှာအတူရဲ့အကျိုးခံစားမှုနဲ့မှာပေးထားပြီးသားပဲဝင်ငွေတိမ့်ချီပေးထားတဲ့ပြင်အနာဂတ်မှာဒီလိုအလဲပတ်ခီးစဉ်နဲ့ပတ်စံကျွန်တော်တို့တိမ့်ချီတန်းချီရောက်ဝင်ဘမဖြုံးအောင်မှာလဲမပူနဲ့နိုင်ငံသားတွေထွက်ပြီးဖြုံးအောင်မယ်ဟုတ်လားနော်တခါကျအင်းကြီးလေဒီဟာအရင်ကဆိုရင်ပတ်စံမရှိတဲ့ဒုက္ခပြဿနာအခုဆိုရင်တလားတလားပတ်စံတသိန်းကျော်တသိန်းကျော်ဝင်လာဆိုရင်စဉ်းစားရတယ်ဘယ်မှာသွားသုံးရမလဲဆိုပတ်စံရှိတာလဲဒုက္ခနော်အခက်အခဲပြဿနာရှိတယ်အားလုံးပေါ့ဗျာပတ်စံရှိတဲ့ချိန်ကလည်းဘယ်မှာသုံးရမှာမသိမပူနဲ့နော်အားလုံးဒီနှစ်ထဲမှာဆိုရင်လက်တာပြပေးမယ်ဂျပန်မှာသွားသုံးမှာဂျပန်ခီးစင်လာဖန်သွားပြီဆိုအဲ့တော့ကျွန်တော်ပတ်စံလာများများရှာထားပါလို့ပတ်စံนี่ကျွန်တော်သိချီတန်းချီရပြမသွားသုံးအောင်မှလည်းမပူနဲ့လို့ကျွန်တော်တနည်းကို3ချိန်တော့အလဲပတ်ခီးတွေသွားမှနိုင်ငံခီးစင်တယ်ဆိုတော့တော့ဒါဒီနေ့လဲဂျပန်ခီးစင်ဖန်ပါတယ်သွားခွင့်ရမယ်ဆယ်လပိုင်းတော့သွားချင်လားသွားချင်ပါအလုံးတို့သွားမနော်โอเคနောက်နှစ်တွေမှာလဲဒီချက်ကောင်းတဲ့အစီအစဉ်တွေရှိသေးတယ်ကိုယ့်ရဲ့အနာဂတ်မှာဒီလိုရင်ခုန်ဆင်းလို့ရှားကြရတယ်အများကြီးရှိတယ်အစွမ်းကုန်ကြိုးစားပါလို့ပဲကြံပေးချင်ပါတယ်ကြိုးစားနိုင်လားကိုယ့်ရဲ့အနာဂတ်ကိုကြိုးစားပါโอเคဆက်ဆက်မော်စီဝိုင်းမှာအောင်မြင်သူတယောက်ဖြစ်ဖို့အတွက်ယုံကြည်မှုအရန်အရေးကြီးတယ်နော်ကျွန်တော်ဒီစီဝိုင်းမှာလာပြီးလေ့လာတဲ့သူတွေအားလုံးနေနဲ့ဆက်ဆံမော်စီဝိုင်းကအောင်မြင်ခြင်းတဲ့သူတိုင်းရည်မှန်းချက်ရှိတဲ့သူတိုင်းကအခိုင်အမာရည်တည်မှုပေးထားပြီးသားပဲကြီးနေချက်တွေလို့ထင်သေးလားဒီနေ့ထင်နေတဲ့သူတွေဟာမကြည့်လို့ဆက်ဆံမော်စီဝိုင်းမှာ10နှစ်ရှိနေပြီဖွင့်လာတာနိုင်ငံပေါင်း10နိုင်ငံကြီးသွားပြီကျွန်တော်တို့အပြေးဝါလှုပ်ဆောင်လို့ရပြီယုံကြည်မှုနဲ့လောက်ပါကုမ္ပဏီမှာဟုတ်တယ်မလားမယုံကြည်ကြအကြောင်းမရှိတော့ဘူးเนาะဒါကုမ္ပဏီဟာကျွန်တော်တို့ကပေးထားပြီးသားပဲယုံကြည်ပါလို့လည်းပြောစရာမလိုဒီလိုယုံကြုံတွေကထိုင်းနိုင်ငံမှာ28ယုံတိရှိတယ်နိုင်ငံပေါင်း10နိုင်ငံတိထိုးဖောက်ပြီးသားပဲเนาะဒါလေးကျွန်တော်ယုံကြည်ရမယ်โอเคနေ့စနေ့ယုံကြည်ပါကျန်တာကျွန်တော်မအောင်ပြောဘူးကိုလုံးတဲ့စီပွားရေးမှာကုမ္ပဏီကိုပြေးဝယုံကြည်ပါပြီးဝရင်နေ့စနေ့ဒီနေ့စနေ့တင်တန်းလေးဟာကျွန်တော်တို့လိုတာမန်အခြေခံလူတန်းစားတွေကိုစီပွားရေးတမားတယောက်ဖြစ်အောင်ပြောင်းလဲပေးနိုင်တဲ့စွမ်းအားရှိတယ်ဟုတ်တယ်မလားကျွန်တော်ဒီနေ့ဒီလိုမျိုးစင်မြေပေါ်မှာလူတွေရှင်းမှာပြန်ပြောလာနိုင်တာလည်းဘာမှမဟုတ်ဘူးနေ့စနေ့ရဲ့နေ့စဉ်ပတ်စဉ်လာစဉ်ဒီတန်းမှာပဲပုံမှန်လုပ်ခဲ့တာတက်နိုင်လားနေ့စနေ့ကိုယုံကြည်တယ်ဆိုရင်နေ့စနေ့တင်တဲ့တိုင်းမှာရှိနေနိုင်မလားဘာဇက်နဲ့မဟုတ်ဘူးနော်အဲ့ဒီအရာတွေကျွန်တော်ဘာဇက်နဲ့ပြောလို့ရတဲ့အရာလည်းမဟုတ်ဘူးယုံကြည်မှုဆိုတဲ့အရာကကျွန်တော်ရင်ပတ်နဲ့လှုပ်လှုပ်တာဘယ်တင်တာမဆိုဘယ်နေ့စနေ့တင်တာမဆိုကျွန်တော်တို့ကဒါဟာငါ့အတွက်အောင်မြင်မှုလို့ယုံကြည်တာကိုကုံနဲ့ပတ်သက်ရင်လည်းကျွန်တော်တို့ကယုံကြည်မှုပြည့်နေပြောပါနေ့စနေ့တင်တာလို့ပြောပါပြီဆိုရင်လည်းကိုယ်တိုင်လည်းရှိရနေပြီးတော့စံပြလုပ်တယ်လို့ကိုယ့်ရဲ့အသေးဖွဲတွေလည်းစံပြပြောပြပေးဟုတ်တယ်မလားဒါတော့ပြောရမယ်ပြီးရင်အဖွဲစီဒါတော့ရန်ကြီးဆုံးပဲအလိုင်းမရှိလဲကိစ္စမရှိဘူးဟုတ်တယ်မလားအလိုင်းမရှိလဲကိစ္စမရှိဘူးအဖွဲစီကကျွန်တော်တို့အောင်မြင်တဲ့အထိကိုဇွဲခေါ်ပေးတာယုံကြည်နိုင်လားကိုယ့်ရဲ့အဖွဲစီဒေါ်အလိုင်းစစ်စစ်အထက်လိုင်းစစ်စစ်နဲ့အကုန်လုံးဟာကျွန်တော်တို့ကိုအောင်မြင်သူတယောက်ဖြစ်လာဖို့အတွက်ကိုဇွဲခေါ်ပေးတာမယုံကြည်လို့ရလားဒီဟာပဲဒီအရာတွေယုံကြည်ဆိုကြပြီပြီးတော့နောက်ဆုံးချက်ကပါလဲမိမိကိုကိုမိမိယုံကြည်ရမယ်အောင်မြင်သူတယောက်တော့ဖြစ်ချင်တယ်ဒါပေမဲ့ယုံကြည်မှုမရှိဘူးဖြစ်ချင်တာကအောင်မြင်ခြင်းမလုပ်ရတာလို့ကြောက်တာလို့မပြောရတာလို့မသွားရတာလို့ဖြစ်နိုင်မှာမလားယုံကြည်လားကိုကိုကိုဆက်ဆက်မစီဝိုင်းမှာအဲ့လိုယုံကြည်လဲသူတယောက်ဖြစ်လာအောင်လဲကျွန်တော်တို့ကိုဒီဟာတွေကကျွန်တော်တို့ကိုအပြည့်အဝထောက်ပံ့ပေးထားတယ်ကုမ္ပဏီထောက်ပံ့ပေးထားတယ်နေ့စနေ့ထောက်ပံ့ပေးထားတယ်အဖွဲ့အစည်းထောက်ပံ့ပေးထားတယ်ကျွန်တော်တို့အနေနဲ့30% စူးစမ်းရုံနဲ့ DC Y မှာအောင်မြင်နိုင်တယ်အဲ့ဒီ30ရာခိုင်နှုန်းကအားမဆိုင်နိုင်ဘူးလားအပြင်လောကမှာလွဲပါစင်ကိုတယောက်တည်းစူးစမ်းရမယ်လွဲမယ်ထင်လားအပြင်လောကမှာအပြင်လောကမှာမလွဲဘူးဘယ်လုပ်ငန်းမဲ့လှုပ်လှုပ်
အောင်မြင်ဖို့မပြောနဲ့စတင်ဖို့တော့ခက်ခဲတယ်ဟုတ်တယ်မလားဒီနေ့ဒီပါလာတဲ့သူတွေအကုန်လုံးကပတ်စံလာစုတယ်မြန်မာနိုင်ငံပြန်စီဝိုင်းလို့မဟုတ်တယ်မလားစတင်ဖို့တော့နှစ်ကို10နဲ့ချီတီမစတင်နိုင်သေးဘူးမလားစတင်ပြီးလို့ဆက်လုပ်မယ်ဆိုရင်တော့ရည်ရှိခံမှန်းထင်လား success more company မှာစတင်တဲ့နေရာမှာလဲလွယ်ကူတယ်လို့ရည်ရှိသွားတဲ့နေရာမှာလဲအဆင်ပြေနေပြီသားပဲဆိုတော့ဒီနေ့ DCY ကကျွန်တော်တို့တွန်လုံလောက်နေပြီ DCY နဲ့မှလုံတဲ့သူတိုင်းကအနာဂတ်ကိုကိုယ့်ရဲ့ဘဝကိုအာမခံချအပြေဝပေးနိုင်တယ်ယုံကြည်ပြီလားစတင်လို့ရလားပြန်နိုးထားလို့ရပြီလားโอเคအဓိကတော့ပြန်ကုန်းထားဖို့ပဲဒီလိုသင်တန်းနဲ့မှကျွန်တော်ရဲ့ယုံကြည်မှုစွမ်းအားတွေထည့်ပေးတယ်အဲ့ဒီချေရဲ့စွမ်းအားတွေနဲ့တုံးပြီးပဲဘာလုပ်ရမလဲလက်တွေလှုပ်ဆောင်ရမှာမဟုတ်လားထောင်လာပါမှာအစည်းအဝေးအများကြီးရှိရနော်ဒီနေ့မှတ်ထားတယ်နော်လက်ထောင်ထားတဲ့သူအတူတူသွားမနော်အေးโอเคပါဒီနေ့ဆိုရင်အောင်မီသူအားပေးစကားအနေနဲ့တော့ဒီလောက်ပါပဲ